စင်ဘုန်ဘဏ်အနေနဲ့ခြေရိုက်ကုမ္ပဏီတို့ကအမေရိကန်ဒေါ်လာ330ကြော့ယင်း í မြုတ် name လဲကူစက်မှုအုပ်ရင်းမြို့တော်စီမံကိန်းနဲ့အမေရိကန်ဒေါ်လာ380ဂျပန်နိုင်ငံကယင်း í မြုတ် name လဲမဲ Aerolarge scale shopping mall ကိုဇူလိုင်လ30ရက်နေ့ကပြုတ်လုပ်တဲ့ commission အစည်းအဝေးမှာမြန်မာနိုင်ငံယင်း í မြုတ် name ဘူး commission ကခွင့်ပြုခဲ့ပါဗျ။ဂျပန်နိုင်ငံကယင်း í မြုတ် name လဲစီမံကိန်းကအလုတ်ကန်ခွင့်လန်းပေါင်း2300ကြော့ဖန်ပြီးပေးနိုင်မယ်လို့ commission ကပြောပါဗျ။ တားပြင်းဆောင်ရွက်ဆဲလုပ်ငန်း5ခုကမာတီငွေတိုးမြင့်လာအောင်ဝန်စက်မှုကဏ္ဍအင်အားအစအုပ်ကဏ္ဍဟိုတယ်နဲ့ခရီးသွားလာရေးကဏ္ဍဝယ်ဆောင်မှုကဏ္ဍတို့မှလုပ်ငန်းအစ်5ခုကိုလည်းခွင့်ပြုခဲ့ပါတယ်။အတီပြလိုက်တဲ့အဲ့ဒီယင်းနိမ့်မြုံတဲ့မှုတွေရဲ့စုစုပေါင်းယင်းနိမ့်မြုံတဲ့မှုပမာဏကတော့ American Dollar 462တန်းကျော်နဲ့ကျပ်83ဘီလီယံကျော်ဖြစ်ပြီးအလောက်ကင်ခွင့်လန်းပေါင်း3,662ခုဖန်ပြီးပေးနိုင်လိမ့်မယ်လို့ကော်မရှင်ကပြောပါတယ်။ဒီနှစ်ကျော်လာကုန်အထူးမြန်မာနိုင်ငံမှာယင်းနိမ့်မြုံတဲ့မှုအများဆုံး လောက်ထားတဲ့နိုင်ငံတွေကတော့စင်ကာပူနိုင်ငံတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့ဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကပြုတ်လုခဲ့တဲ့ဂျပန်ယမားယင်းနီမြောက်လည်မှုစီဝင်းပါလဲမြန်မာနိုင်ငံအနေနဲ့ရန်ကုန်မြို့အနောက်ဖက်မှာဆက်မှုဥယျာဉ်တစ်ခုမုံးကြီးနယ်မှာအထူးစည်းဝေးပွဲဆောင်တစ်ခုကိုကောင်းထယ်ဖော်တွားဖို့ရှိတယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစွတ်ကြီးကပြောကြားခဲ့ပါတယ်ခင်ဗျာ။